19လောက်စပြီးတော့ရောက်ခဲ့တဲ့အရွယ်က25နှစ်လောက်မှလာမသိဆက်ရောက်ဘူးလားအကင်ဆိုင်ကြီးအများကြီးပဲအကင်ဆိုင်နဲ့အဲ့လိုတောက်ဆရာမျိုးစုံရရပေါ့နော်ဟုတ်မွေလေးကောင်းမကောင်းဒီစီစဉ်ဟာရွှေဖူးဆိုင်လေးတွေအားလုံးရောင်းအောင်ပုံမကောင်းမှုစီဖို့အတွက်ရည်ရွယ်ပါတယ်ရှင်ကမာရဲ့လားမိုင်းမမိုင်းမွေးနေရပဲမွေးနေရပဲစကောလန်ကိုရောက်နေရပါစကောလန်ဆိုတာနဲ့အားလုံးတီးပြီးသားဖြစ်မှာပါเนาะအဲ့တော့ရန်ကုန်ကလူတွေအားလုံးဒါညာဘက်ဆိုလို့ရှိရင်စကောလန်ကိုလာကြတယ်လူငယ်တွေတော်တော်များများပေါ့เนาะအဲ့တော့နိုင်ငံတိုင်းနိုင်ငံတိုင်းမှာဆိုလို့ရှိရင် street food ဆိုင်တွေစီကားရဲ့လမ်းတွေအများကြီးရှိတယ်ဟိုင်းကျွန်တော်တို့မြန်မာနိုင်ငံရန်ကုန်မှာဆိုရင်တော့စကောလန်ကတော့ဒါနိုင်ငံသားတွေကိုဆွဲဆောင်နေနောက်ပြီးလူငယ်လူရွယ်တွေအားလုံးကိုညာဘက်မှာလာဖို့အတွက်ဆွဲဆောင်ထားတဲ့နေရာကြီးတစ်ခုပါအဲ့တော့ဒီနေ့ညခိုင်ကျိုးဒီလမ်းထဲမှာရှောက်ဆောင်ပါမယ်အားလုံးပဲလိုက်ခဲ့ပါလို့ဘယ်ဆိုင်တွေစားရမလဲဘာတွေစားရင်ကောင်းမလဲလိုက်ကြည့်နော်လိုက်ခဲ့ပါအဲ့တော့အသီးတော့မစားသေးဘူးဒီနေ့ဒီလမ်းထဲမှာရှိတာပရစ်ကျော်တို့အာစိတ်ဆွတ်တို့အများကြီးအများကြီးပဲအဲ့တော့အဲ့ဒါကြီးလည်းစားမယ်နော်တတ်ကြည့်မယ်တတ်ကြည့်မယ်ဝါအကင်းကြီးများကြီးသိရောပဲအကင်းဆိုင်ကြီးကစဝင်တဲ့ဟိုဟာရွေးစရာတော်တော်များတယ်ဒီလမ်းထဲမှာဆိုရင်တော့အကင်းဆိုင်ကတော့အပေါ်ဆုံးပဲနောက်ပြီးလို့ရှိရင်တော့အဲဟိုတောက်တာကိုကြိုက်တဲ့လူငယ်တွေအတွက်ပေါ့နော်တောက်ဆရာမျိုးစုံလည်းရှိရဲပြောစရာကြီးပါအဲအားလုံးတော့မသိဘူးခိုင်ကျိုးဒီစကောလန်ကိုစပြီးတော့ရောက်ခဲ့တဲ့အရွယ်က25နှစ်လောက်မှလာမသိစရောက်ဘူးလားအဲ့တော့အခုကြည့်နေသူရောဘယ်အရွယ်မှာစပြီးစကောလန်ကိုစပြီးလာဘူးလားလဲခိုင်ကျိုးက25 24လောက်မှစလာဘူးလားတကယ်ချင်းနေနဲ့ဒီနေ့ခိုင်ကျိုးကတော့အကင်စားမယ်နောက်ပြီးပရစ်ကျော်စားမယ်ဟောလဲလဲလိုက်တော့ပဲနော်ဒါဒီရေခဲချောင်းဆိုလို့ရှိရင်ဒါငငယ်တော့ခိုင်ကျိုးတို့တွေလှည့်နေကြအဲ့တော့အခုဒီမှာစလှည့်လိုက်ပါဦးဒီဘက်လာလိုက်ပါတယ်အခုဒီဘက်လာပါတယ်ဟုတ်ကဲ့ပါအခုဒါကလေဘယ်လိုဒီချောင်းတစ်ခါလှည့်ပလားတစ်ခါလှည့်နေရပါခင်ဗျာအော်တစ်ခါလှည့်နေရအများဆုံးရရင်အများဆုံးကဘယ်နဲ့ချောင်းလဲ6ချောင်းပါခင်ဗျာ6ချောင်းမသိပါဘူး17ချောင်းတင်လို့အဲ့ဒါ6ချောင်းเนาะတစ်ခါလဲ200တစ်ခါလဲလိုက်မယ်เนาะလဲကြည့်မယ်เนาะအများကြီးရပါစေဝါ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 ငါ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 ဟလာဒီကြီးလားဒီကြီးလား9ချောင်းဝါ9ချောင်းเนาะအခါဆိုဘာမှမညာအောင်เนาะတစ်ခါလဲလှည့်လိုက်တာเนาะတစ်ခါလဲ200ချောင်းကန်ဒီကောင်းနေပြီဒီနေ့တော့9ချောင်းတော့ရသွားပြီတော့200လေးနေ9ချောင်းရသွားပြီအဲ့တော့ကထက်လေ10ချောင်းဆိုနိုင်မှာမဟုတ်တော့ဘူး9ချောင်းသူလေဒါဘယ်အချိန်နေမှာရှိတယ်ရှိတယ်လေည9နိုင်နေ့တိုင်း9နိုင်ရတယ်9နိုင်နေဩညဘော9နိုင်ရတယ်9နိုင်9နိုင်ရတယ်9နိုင်တိဥပဒေမှာရှိရဲ့ကြီးကြီးတာဝင်ရောကောင်းလိုက်တာငွေတော့အရသာပဲငွေတော့အားလုံးဒါလှည့်ဘူးရဲ့ဟုတ်ခိုင်ကျိုးလိုအများကြီးရဘူးလားခိုင်ကျိုးက9ခါရတာနော်မင်းတို့ကလေးတွေကိုပေးလိုက်မယ်။အဲအဲ့ဒါတွေပေးလိုက်မယ်။ဘောဘတ်တော့အာမပေးသေးလောလောဆယ်ရေခဲချောင်းတယောက်ချောင်းယူပါ။တယောက်တစ်ချောင်း။ဟောပေးလိုက်အောင်ဟုတ်။ရော့။ပြည့်ကျော်ရှာလိုက်အောင်မယ်။ဒီလမ်းထဲလာရင်ခိုင်ကျိုးပြည့်ကျော်အမြင်စားရယ်။ပြည့်ကျော်ဘယ်ရောက်သွားမသိဘူး။ခုနကတော့ပြည့်ကျော်တွေ့ပါလေ။စားမယ်ဆိုမှပြည့်ကျော်ပြောက်သွားရယ်။အဲ့ဒါလောလောဆယ်ဒါမှားလိုက်တော့မယ်။တစ်ဖက်ဟောလည်းဖက်ဘယ်လိုရောင်းလဲ။ဘယ်ခွနေရပါတပွဲကို900အောက်တပွဲပေးပါနော်အစုံပါပေါ့အကုန်တခါနေမယ်နော်အဲနေမယ်တခါတယ်အိုကားကြီးလည်းလာရတော့အာလမ်းချင်းလမ်းလေးရတော့သူကအဲ့လိုစိုက်နေလည်းအများကြီးပဲကားကြီးလည်းအဝင်ထွက်ရှိရနည်းနည်းတော့ရှောင်ရှားရတာပေါ့နော်ဟိုးဟာမထဲတော့ဒီဘက်မထဲကြောက်မလို့ဒီဘက်မထဲကြောက်အဲ့တော့ထုဆက်တယ်တစ်ဖက်စားရင်သူရရည်ဆိုအစုံစားရင်ကိုကထုထုကြကြအဲ့ပြောင်းမှုနဲ့ပြောင်းမှုနဲ့လက်ဖက်ကိုပိုကြိုက်တယ်ညီပဲထက်လက်ဖက်ကချေစားတာအဲချေစားနည်းနည်းအဆက်လျှောက်ပေါ့နော်ဟုတ်ကဲ့အမေအသက်ဘယ်လောက်ရှိပြီလဲ25 25ဟောငွေလေးပဲရှိသေးတယ်နော်ဘယ်ရွယ်တဲ့ဆာရောက်တာဒီမှာဒီမှာဒါပထမတော့ကျွန်တော်တို့ဆရာလူလူကြီးရောရောင်းတာနောက်ပိုင်းမှာကျွန်တော်တို့ပြေအော်အရင်ဆရာရောင်းခဲ့တာအမောင်လေးဒီမှာလာရောင်းတာမကြသေးဘူးပေါ့ဒီမှာတော့ဘယ်လောက်ပေါ့ဒ
၄နှစ်လောက်ရှိပြီ။အော်၄နှစ်လောက်ရှိပြီ။ပါကေအဲကျိုးလက်ဖက်ဝယ်ပြီးသားကြီးဆိုတော့အဲဟိုပါဗောနော်အဓိကတော့အကင်စားပြီဆိုလို့ရှိရင်ခင်ကျိုးတို့လေဟိုအဟင်းကျိုးလေးနဲ့မှတောက်လို့ကောင်းတာဒီချက်မှာဆိုဒီ16လက်မှာနမေရင်းကြည်ရအဲကြက်ကွေးတောင်ဟင်းကျိုးဗောနော်အဲဟင်းကျိုးလေးနဲ့ဆိုလို့ရှိရင်လေလိုက်မလိုက်အရင်ပဲအခုဒီမှာဝယ်မယ်နော်အဲဆိုရင်အခုကြက်ကွေးတောင်တပွဲတစ်ထောင်နော်ဟုတ်ကြက်ကွေးတောင်တပွဲဘယ်ဦးလဲကြက်ကွေးတောင်ကဩဒီဦးတဲ့ကိုက်လို့ရဖူလားမသိဘူးနည်းပူရတော့ဟာဒီမှာဖွင့်ရလိုက်မယ်နော်ပါခင်ခုလေဟဲ့ဒီမှာချက်ကွေးတော့လေအခုနည်းနည်းလေးမှုန်ကြည့်မယ်နော်မနေနေမတိုင်းနဲ့ဝါဒါချက်ကွေးတော့ပါဆယ်ပဲနော်ဟာပါဆယ်ပဲပါဆယ်ပဲအများကြီးပဲနော်အထဲမှာဒါဆိုဘယ်ချက်သားတွေဘယ်ဘယ်လောက်လောက်ထည့်ထားလဲအများကြီးပဲတပိတာဝဲတော့တပိတာဝဲတော့ထည့်ထားရတယ်ချက်ကွေးတော့ကလေးကဒါတောက်ကူးရတယ်လားအရင်ကမခေါင်းအဲဘယ်လိုမျိုးလုပ်ထားလဲမေးကြည့်လိုက်အောင်ဒါနည်းနည်းရှော့ထည့်တာအော်ဝေးတော့ရုပ်ကိုရှော့တယ်ဒါဝေးတော့ရက်ဟုတ်မွေလေးကောင်းမကောင်းဒါပါရေရေကောင်းဒါမေကောင်းတာမပြဘူးအော်ငမ်းໃຫယ်ချက်ွေးတော့တော့ဝေးရတထောင်စိတ်ပဲရဒီဘက်လားစိတ်ပဲပါဝေးသွားလိုက်မယ်နော်စိတ်ပဲလေးကြည့်ကြည့်啊ဒါစိတ်ပဲတဲ့ပူလည်းနေနေတော့အိုးစိတ်ပဲမိုက်တယ်ကွာဝါအုံးနောက်ဝါနဲ့ခဏမွေးနေရပဲအဲ့ဆိုစိတ်ပဲကြဘလောက်ဘလောက်လဲတစ်ထောင်ပဲမှာအော်တစ်ထောင်ပဲစုစုပေါင်း2000ပေါ့နော်ကဲအရင်တော့တော့ခေတ္တလာလို့ရှိရင်လေအဲ့ဒါပါလာရည်တော့အရင်တော့ခိုင်ဆိုလာလို့ရှိရင်စိတ်ပဲမတောက်ဖြစ်ဘူးဒီကြက်ခွေးတော့တောက်တာများတယ်ပေါ့နော်ကြက်ခွေးတော့စောင်းဝိုင်းတော့အမလီစောင်းလို့မဖြစ်ဘူးအဲ့တော့အခုဒီနေ့ကတော့အော်အခုအဲ့ဒါပါစိတ်အယွတ်ဩအယွတ်ဩအယွတ်နဲ့အရင်နဲ့သူကရောလိုက်တာဩဒါအယွတ်တည်းတခြားလေးပြအယွတ်အယွတ်တွေချက်ထားတော့ဟာမက်အယွတ်လေးနဲ့မှုင်းနေမှာပဲမှုင်းကြည့်လိုက်မယ်နဲ့အခုအနက်နေနေခိုင်ခိုင်哇我跟你讲我没事了那这种没有的杀进来给阿姑这一点有不能不能要啊超省啊不能谁能要你要说你哎谁谁背不谁打路吧你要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 你အမနဲ့ကိုနဲ့နှစ်ယောက်ဒါတူတူတွဲခွင့်တာဒါအမချက်ထားတာပေါ့နှမျိုးလုံးอ่ะဟွာတော်မွေးရတက်လားမဆလာနဲ့နေမွေးညာပဲလုံးဝမညီဘူးအရသာတော့ပြီးပြည့်ပြည့်ပြည့်မီးပြီလို့ရှင်ကျေးဇူးပါအမတို့လေစားစင်တော့တမျိုးရှိတယ်ရှာမတွေ့ဘူးအဲ့ဒါပါလို့ဆိုတော့ဘေးရကြော်ဒီလမ်းလာရင်ဘေးရကြော်မစားရဘူးနေနိုင်ခဏနေကြမှာဘေးရကြော်လမ်းနေမှာတော့ထီရောက်တယ်ခုနကြော်လာအဲ့မဲ့ဒီချက်မှာလေးလှင်းနေရောင်းနေကိုယ်လေးတယောက်ရှိသေးတယ်။အဲ့ရှာမတွေ့သေးဘူး။သူခဏနေပတ်လာလိမ့်မယ်ထင်တယ်။အဲ့ကြမှာခိုင်ကျိုးပေးကျော်ထက်ဝယ်မယ်။အခုတော့ခိုင်ကျိုးအကင်ဆိုင်ထိုင်တော့မယ်။ဒီလမ်းထဲမှာကျတော့သူကအကင်ဆိုင်ကြီးအများကြီးပဲ။အကင်ဆိုင်နဲ့အဲ့လိုတောက်စရာမျိုးစုံရရပေါ့နော်။ခိုင်ကျိုးအခုအကင်ဆိုင်ကိုဘာမှထိုင်လို့ရွေးထားလဲဆိုတော့လမ်းချယ်ဒီမှာရွေးထားမယ်။လမ်းချယ်ဒီမှာထိုင်လိုက်မယ်နော်။ဟာစရာတွေအဆုံးနေတယ်ဒီမှာတစ်ခုကောင်းတာလေဟိုအပြင်စားစားရယူလာရင်ဘာမှမပြောဘူးဟုတ်တယ်နော်ဟုတ်တယ်နော်မောင်လေးအပြင်ဆိုင်တော့ပြောအကင်ရွေးရအောင်ဆိုနော်ဟွာအများကြီးပဲဝက်စာတီးယူလိုက်ပြီနော်ဝက်စာတီးရဲ့အားပါจုံเล็กจုံจုံเล็กจုံเล็กเฮ้อะสั่นတော့จုံอ่ะเล็กท่าอ่ะဟုတ်ป่าวตะตะอ๋อดำซ้ําพูတော့จုံเล็กแหละติกูใส่แต่มาเล็กโหเล็กตะမျိုးล่ะบ่เนาะจုံเล็กสรแล้วซินน่ะตัวจုံโหเล็กท่าอ่ะแหละอตาตุปုံเลยไม่ได้เนาะอ่ะซ่าไล่ไปด่าเจ็ดต้าขึ้นมั้ยมาซ่ามันเนาะไม่ได้อ๋อติมาติมาอใจซ้ําอ่ะตุยอ๋อยีดิตะติอ่ะยังชื่ออีนะทีอ่ะลีซ้ํามั้ยด่าอู้แท้นะเนาะจက်อูตะช้างบ่ล่ะเลยตัวจ้ะ2000ตะช้าง2000ไปอ่ะไม่ซูบ่หมดอารมณ์หมดเลยอ่ะอ๋อไม่ดูถ้าซูสิเตียเล้เตียอ๋อ
တော့900အော်မတူတော့တရားတော့2000နဲ့ကျန်တာ900လို့လည်းပြောတယ်ကေကေကေအဲ့တော့ဟိုင်သူဘာထက်စားရမလဲဆိုတော့ဒါဝက်သားပြားထင်တယ်ဒါတုံးတဲ့သားပြားဒါဘယ်လောက်လဲ800အော်800ဟုတ်တယ်နော်တုံးတဲ့သားပြား800ပြပြဆိုရင်ဒါဘာကြီးလဲ700ဟဲ့700700ဒါကြီးပြောတာအော်ပေါက်စီပြောတာလက်မဟုတ်ဘူးဒါ700ပြဆိုတော့လေအော်700ပြနောက်ကိုပြောတာတဲ့ဘူရောမစားတော့ဖောက်စီစားမယ်တဒါဒါဘယ်လောက်လဲ2000အော်သူက22နော်11 1000နဲ့ပိုက်တကွာမြူလီဒါကြိုက်စားဖို့ပေါ့နော်ဆက်ဆက်တော့မသိဘူးဘယ်မှာဆိုခင်ဗျအဆက်ကြောက်လဲနော်ဒါပေမဲ့ဒီနေ့မြူလီစားပြမယ်အကုန်လုံးမြူလီ2000အောင်မှာ2000တော့အားပါစားပြမယ်2000ကြီးတော့ဟာယူရမယ်တော့မသိဘူးဒါလေးတစ်ခုလောက်ယူရမယ်နော်ဘတ်ကျက်ဘူးကဝတ်ရဲ့ကျက်ဝတ်ဘောဘောဘောပဲယူလိုက်တော့ကြည့်ပါဒါကြီးဘယ်လောက်လဲ2000နဲ့ဒါ2000ခေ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 ပင်းနေစာစိုက်တဲ့ကို့အတွက်ကတော့ပင်းနေစာရေးစပက်ရှယ်ရှိပါတယ်ဟန်ကျော်ဆိုင်ရှင်လိုပဲမိတ်ဆက်ပေးလိုက်မယ်ဒါကဂုံးလားဟုတ်ပါဘူးဟုတ်လားအကမာအမေတော်ရတာဒါကမာတဲ့ဟေးကမာဘလူစားမလို့အဲ့ဒါကြတော့ဒီအဲ့ဒါဘလူစားလဲကမာကြတော့အေးကင်ပေးရအထဲမှာပေါ့သူကအကောင်လေးရအကောင်ကနည်းနည်းတော့ငယ်ဩအတော့အကောင်ကတော့ငယ်ကမာတော့မယူတော့ပါဘူးပဇွန်ယူမတရားယူမတရားယူဒါငါမှန်းလိုက်မယ်ရေပွဲလားပြည်ချင်းငါလားပြည်ချင်းငါဖြစ်မယ်ဟုတ်လားပြည်ချင်းငါလားလဲရပြီအဲ့3မျိုးအမြဲတမ်းရောတော့မယ်ရေပွဲရဲ့ပြည်ချင်းငါရဲ့ခင်းမွေမခွဲတတ်သေးငငယ်လေးတရားအခုတည်းမထားမှာဒါပြည်ချင်းငါဟောပါဦးခင်းမွေလုပြန်ပြီခင်းမွေခင်းမွေခင်းမွေအမြင်လေးတွေပါဒါရေပွဲရေပွဲဟုတ်တယ်မလားမောင်လေးအဲမှန်ပါပြီဒီတစ်ခါဒါလက်ကိုမှန်းလိုက်တာဒါရေပွဲဟိုကကင်းမွန်ဆိုတော့ဒါပြည်ချင်းကအဲမှန်ပါပြီဒီတစ်ခါတော့တမျိုးပဲကျန်တော့အပလီပရိုတိုဘာကြောက်ပါတမျိုးပဲကျန်တော့တယ်မိုက်မမိုက်ကွဲတန်းတန်းဒါကြီးဒါကြီးဒါကြီးဝါဒါကြီးယူမယ်ဒါ၄000နဲ့၄000ပဲတော့မဟုတ်တယ်နော်ဘာပဲယူယူ၄000ပြရရအကြီးအပလီဖျားကတော့အောင်လုပ်ပြန်ကျွတ်အကြီးမိုက်မမိုက်ကျွန်တော်ကကဲဒါပါပါလဲအဲ့ဒါအတိရောတိပါလဲအကောင်ဘုံရောက်မှာခင်ကြီးအော်ဘုံရောက်မှာခင်ကြီးအဲ့ဒါလည်းချစ်စီရလေနော်အဲ့ဒါတကူယူလိုက်မယ်နော်ရေတူတူတန်းဟောဝီစိန်တစ်ချောင်းယူလိုက်မယ်နော်ဓာကြီးရလေခုနအခိုင်ကျိုးမယူလိုက်တဲ့ဟာကြီးပေါ့နော်အဲ့ရလေကြီးကြီးပဲတော့အထက်မှာဘလို့ရှိမလဲတော့မသိဘူးသူကခွာပြီးစားရတာတဲ့ကိုတော့မစားရဲဒါပေမဲ့ကြိုက်တဲ့သူရောတော်တော်ကြိုက်ကြမသိကြကမာတဲ့ကမာကမာရယ်နော်မိုင်းမမိုင်းကမာရယ်ထည့်လိုက်ပြီကဲအားဆိုလို့ရှိရင်ခင်ဗျို့ဒါလေးပေးရတော့မယ်နော်ခင်ဗျို့အခုဒီမှာထိုင်ဆောင်နေရမှာပေါ့နော်ကျင်နေရလေဟွာပြေးကြပြေးကြဦးလေးကတော့လင်းနေသွားတာဆိုတော့သူမင်းဖန်းနေရအောင်မတွေ့ပြီဦးလေးပြေးကြတယ်ဦးမင်္ဂလာအာပြေးကြဘယ်လိုရောက်လာကိုဘန်းနေနဲ့ခွဲထားရလားဦးကဘန်းနေဖွဲ့ထားဟုတ်လားဒါတော့အထီးပေါ့ဒီကတော့အမပေါ့အော်အထီးနဲ့မနဲ့ခွဲသေးရလားခွဲထားဟုတ်ပါဘူးလို့လဲကိုအဲဒီကအမရကူစောင့်ကြည့်ဆိုတာပြန်ပါပါလေဦးလေးတွေပါတော့လေအော်အမကတော့ဦးလေးပါပိုစိတ်နာပေါ့ပိုစိတ်နာစားလို့ရမ်းကောင်းတာအထီးကကြတော့ဒီကကအဲထဲမှာဥတော်အောင်ပေါ့သူကအကောင်ကြီးကစားလို့ကောင်းတယ်အော်စားလို့ကောင်းနည်းအမပဲစားတော့မယ်ဦးလေးတွေပါတယ်ဆိုတော့အဲဆိုအမနည်းနည်းမျှလိုက်ပဲပေါ့အမနဲ့အထီးနဲ့အဲ့လိုကြည့်လို့ရလားဒါအဆက်ကြော်ထားရတယ်နည်းဒီကောင်အဆက်ပေါ့ဒီကောင်တော့အချိုးပေါ့ဒါပေမဲ့နှစ်မျိုးပေါင်းပြီးတော့အချိုးဆက်ကြော်ပြီးလို့ရတယ်အော်ဒါကတော့စပြီးတော့ဟိုကပြလိုက်အောင်ပဲပြတယ်ဘယ်ဟာလေးပြလို့စားလိုက်စားရင်စားလိုက်ဒါအထီးအတိစားလိုက်အောင်မယ်အတိကအကောင်ကြီးတယ်စားလိုက်မယ်နော်ကောင်းတယ်နည်းနည်းတော့ဆက်တယ်အမတော်ဥမအောင်အမမပုံပြီးစိတ်မယ်နည်းအမပုံစားရအမလေးပါထဲမှာဥလေးပါဟုတ်ဝါဥလေးပါနိုင်ဟုတ်ဥလေးပါဥလေးပါရဲ့ကြည့်မယ်နော်ဖိနေဟဲ့ကြိုအမမူကြိုက်ဝိုင်းအထီးမကြိုက်ဘူးကွာအထီးနည်းနည်းရှော့ထည့်ပြီးတော့အမမများထည့်လိုက်ပါဘူးဘယ်လိုရောင်းလာလဲတော့အကောင်35,000အကောင်35,000ဆိုအဲ့ဆိုအကောင်30ယူလိုက်မယ်နော်ဟုတ်ပါဘူးဟာမွေးရမယ်အနက်ခံမွေးနေတာ
ว่าอ่ะสุเปลี่ยนซุยพี่รออยู่ว่าปูไม้เด้เนาะอะยังไม้เด้ปูปูเลยบ่เด้ปูปูเลยตัดปอเด้บ่เด้ตัดจ่ายตัดแท้ไปตัดแท้ไปเนาะอ่ะสุดไม่แท้เด้เนาะมิงกลีเนี่ยมามาทุจาละไข่จัวอ่ะสัดไม่ใจว่าไม้เด้ถ้าไข่จัว30นะ5กองเราอย่าหาเนาะโหถ้าไหลเด้ถ้าว่าจะตามหมดอ๋อไม่ได้กว่าดาเลียกว่าซาลีนี่แท้ๆดิซาลีนี่ว้าวไม่มาใหม่เลยมุ้ยนี่เหรอมุ้ยเนี่ยเว้ยซาลีนี่ใหญ่ไปอยู่จองเงินว่าตรงใครจะไม่ซ้ายอ่ะไอ้หลูเว้ยใครจะดูแล้วไม่ติดอูดอลาอาม่าล่ะมีญาติลงไม่มีซ้ายหายอ่ะไอ้เนี่ยญาติลงไม่มีใจกว่าญาติลงไม่มีญาติลงไม่มีซ้ายจิไล่จับหูกองเลยดิเออไม่ซ้ายเนี่ยดูดิอาจารย์ไปเลยเนาะไปจองซ้ายไปญาติลงไม่มีตาซ้ายไล่ป่ะอย่าตาใจต่อไปဆိုเลยซ้ายเยอะไปเลยพี่จองกูว่าดิกูอ่ะฮะกูเนี่ยแหละท่านจะไกลไล่มั้ยเนาะก็แล้วกูล้ําไม่ดีกูๆแต่ตะเวนลงปอกจักออกมั้ยไม่ดีกว่าท่านจิๆว่าไอ้มาใหม่เนาะย้ายปูไปยาวออกมาสิคิดสิว่าแกด่าพี่จ่อโอเคเนาะโอ้ตะกองแทบไปได้ดิ36ไปตัวดิ36กองดะๆๆจะอธิลามาล่ะไม่ดีอธิอธิเคยหาดูบ่ซ้ําเนาะมึงมาตะชินได้เลยด่าเนี่ยไม่ได้กว่าเตตันนี้เนี่ยนะแกใครจะมาเราพี่สิอย่าซ้อมนี่อ้ายเว้ยใครจะกินลาร่มเหมือนกันเนี่ยกินนายเนาะซ่าเลยยาบีลาบีลาบีกินนี่นี่ยาบีล่ะเจซุบาว้าไม่ดีกว่าแต่ซิเป้อูดิยาจิเว้ยว้าอ่ะกินนี่ยาอยู่เจไม่ใครได้เหมือนเนาะว้าแล้วจิจิบาไม่มาไม่กว่าแกแกแล้วทำไมลาอูเว้ยว้าไม่ดีกว่าหลายอยู่ใจจมเว้ยไม่จริงอ๋อใครจะเปียวไม่เนี่ยคุณน่ะรอเลยใครจะอะกูด่าเตียบาใครจะไม่ว่าเปียวกะมากะมาไอ้ไม่ได้ไอ้กะมาเนี่ยโหอ่ะไม่กวยหรอกกูนี่ก็ไม่กวยอ่ะเออกะมาอีจี้เลยใครจะยังตะโพจาลงตะโพรอมาไล่เด้มาซ่าพูเตยไอ้หลูกะมาอีจี้ทีมาพูล่ะไม่ดีพูเลยพูเลยดีใจแม่ก่ายไล่ดอมเว้ยทีมากะมาเยบะซอนเยพี่รู้ชินเยด่ากงเด่นน่ะไม่ได้เนาะไม่ได้เนาะมุ้ยเนี่ยเว้ยมุ้ยเนี่ยเว้ยพี่อ่ะยาซ่าซ่าไล่มั้ยเนาะอันนี้ต้องอ่ะอีซ่าไล่มั้ยทําไมอะมาซ่าไงมาทุบๆนี่เนี่ยชิชิๆสะสะเลยဒီပုံမှာသူလုတ်ထားရလေးอ่ะအချင်းနဲ့အဆက်တွေနဲ့ပါတယ်ကိုကတော့ဆက်သွားတယ်ဒါမှမကြိုက်တယ်တော့ဆက်လာပါချွေးအောင်ထွက်သွားချစ်ချင်းဒီကောင်ကလည်းအဆက်ပဲသူလည်းအမလီအဆက်တည်းပဲဆက်တည်းပဲပုံရည်သီး2000လောက်စားနေမှာတော့မလားမသိမာဂျာကဂုံဂုံကတော့အငန်တက်လေးပါတယ်နည်းနည်းငငန်လေးရယ်ချင်းချင်းလေးရယ်ဆက်ဆက်လေးရယ်ပဲသူလည်းရောထားတာပဲချင်းနဲ့တို့စားကြည့်လိုက်မယ်နော်ချင်းတို့စားဖို့ကောင်းတယ်เนเน่เสร็จยีเน่ตอกมายาတော့ခိုင်ကျိုးပဲยีเน่တောက်တာပုံမှန်တော့ဒီနေ့မှာยีမဟုတ်ဘူးလေချီယားစ်ခိုင်ကျိုးပေါ့စီဆောင်ကြားပါနဲ့စားလဲဆိုတော့အချင်းကအချင်းမဟုတ်ဘူးပါနဲ့စားတာနုစီနဲ့စားဒီလိုမျိုးလေးအိုက်တကွာနုစီနဲ့ဟိုအချူတိုက်တဲ့သူဆိုအတော်ပဲเอาเหรอจ๊ะสัตว์ที่ยังปีไว้ทำมากันไปเอามันจะไปสาบได้เลยซะอันนี้คุณแค่นี้มั้ยซิเป้อูซิเป้อูมาเลยด่าเนี่ยคุยดาวเห็นอยู่อ่ะยังโหไล่ไป
ေပွဲလေးဘာလို့ကောင်းလဲအစားရမယ်နော်ယူပြီး2ချောင်းအောင်မှာ2ချောင်းတော့အားပါစားပြမယ်ဆက်တယ်ဆက်တယ်နည်းနည်းဆက်တယ်နည်းနည်းဆက်တယ်ဒီနေ့ကဆိုးရယ်အင်ကြီးဦးဒီရယူဒီစီးရအများသောဖြင့်အဲတော်တော်ဆက်တယ်တော့ယူဒီအကြီးတွေကပုံမှန်ဆိုပုံမှန်ဆိုမဆက်ဘူးလေဒါပေမဲ့ဒီနေ့တော့ကန်ဆိုးရယ်ဆက်တယ်အဲတော်တော်ဆက်တာတော့ပေါင်းပေါက်တာပြတော့ဆက်တယ်မရမရယူဒီပစားတော့တော်ရတော်ကြီးဒါတော့အာမခံတဲ့ချူပဲကောင်းညာပါရလားဟိုဝါရနေနေမှာဒီကုန်းလို့ဒီညခုကပုံပြီးဝါရတာပုံမိုက်တယ်ဒီနှစ်ခုသာအချုပ်လေးဆက်ချက်ထားရင်အရင်ကောင်းပါပဲ။ကိုကြိုက်တာကိုပြောတာပါ။ဟာဆယ်ပဲဆွဲသွားမှလားမသိအများကြီးပဲ။မှားရဲများွားဒီနေ့။ဒါတော့အကင်နေစားရင်ခိုင်ဆိုးအကြိုက်မပါမဖြစ်အားလုံးအကြိုက်တာ။ဝမ်းသာနော်။အားစားမယ်စားပါအောင်။အမြဲစားပါအောင်ပြောပြီးခိုင်ဆိုးပဲအမြဲစားရနော်။ဒါလည်းကောင်းပါကောင်းမြင်တော့ဝင်းကြီးကြည့်ပါလေဒီမှာဒါလေခုနကဘာပြောတာဝတ်သားလားချက်သားလားမသိဘူးမသိတော့ဘူးအဲ့ဒါကိုကြော်ဟာအလုံးလေအခုခုတော့တခုခုပဲမြင်ကြည့်နိုင်မလဲဝတ်ခုကြီးလုံးလဲ့ပြီးချက်ပါတယ်ကြပါกินน่ะเว้ยทําไมล่ะเอาเลยกินฮะว้าวๆๆทาเลียใส่เบ้ไปละดาปิ๊ดๆเลยเนาะอี้เลยมีจ้ะเป็ดเลยစားခြင်းရတာမဆလာအရသာမဆလာနဲ့နေမှုင်းညာပြီးတော့ပဲပဲအရသာလေးခြူတာလေးပါတယ်စိတ်သားကလုံးဝမညီရတယ်လားဘယ်လိုဆက်တာနေစိတ်သားမညီဘူးမဆလာနဲ့မှုင်းမှုင်းလေးရဲ့ပဲနဲ့လေးကိုလေးပဲကလာရင်းလေးစားတယ်လို့လို့ဒီမှာစိတ်သားနဲ့လေးနဲ့တော်တော်လေးကောင်းတယ်တော့စိတ်ပဲရလက်ဖက်ကပြောင်းမှုလေးနဲ့လက်ဖက်ပိုက်တယ်နော်ပါပါပါ ਉਹਨੇ ဖက်ကလည်းမိုက်တယ်ချင်းဆက်လေးအဲ့ဒါဒီနေ့ဘာလုံးလဲမသိဘူးလုံးဝတလုံးခံစားနေရကောင်းမကောင်းပါနေ့တော့စားပါကုန်းကြီးရယ်စားကောင်းပါရဲ့ဒါပေမဲ့ဆက်တော့မစားရင်တော့ပြန်စားမယ်ပြန်စားပါအောင်ရှင်ညနော်ဒုက္ကနေဆွဲချလိုက်ဝါအထဲထဲမှာအုတ်ညနော်အစိုးအခုခါလိုက်အောင်နော်မလေးဘုဒ္ဓပုံခွာကျွဲနေကွာအသားရင်နဲ့ရောနေအသားလေးနဲ့ရလာပြီနေညီးလိုက်အောင်လို့ပုံလေးတော့အဲ့ဘုဇော်တော်နူးလာတော့ဂိုင်းဆိုင်တော့မကောင်းနဲ့အချင်းနဲ့တို့စားရတဲ့ဂိုင်းဆိုင်ကောင်းမကောင်းမ
ော်ကြီးကောင်းတယ်တော့ဘလောက်ကြလဲဆိုတာအဲသူက3400တဲ့တပခက်ယူမှလည်းအများကြီးပဲလေအဲဒါတွေအလုံးပြအောင်ထိုင်စားနေရင်တော့မိုးရမ်းချုပ်သွားလိမ့်မယ်ဆိုတော့အခုအချိန်က9နာရီနည်းနည်းကျော်နေပြီဆိုတော့ခင်ဗျားတို့ပြန်မဖြစ်တော့မယ်အဲ့တော့ခင်ဗျားဒါတွေအားလုံးဘာဆက်ဆဲသွားတော့မယ်ဘာဆက်မဆွဲခင်ခင်ဗျား review လေးပေးမယ် review မပေးရင်လည်းလေစကူလန်းနဲ့ပတ်သက်ပြီးတော့ခိုင်ချုပ်ပေးထားတာမဟုတ်ဘူးနိုင်ငံတကာကဒါခီးသွားဧည့်သည်တွေပေးထားတဲ့ review တွေရှိရယ်ဘာမှလဲဆိုတော့ဒီမှာ tip advisor မှာဆိုလို့ရှိရင်သူတို့ပေးထားကြရသလား review တွေပေးထားတာရှိရယ်ဒီမှာအစားစာရင်းနဲ့ပတ်သက်ပြီးလို့ရှင်ဖို့စားရတဲ့သူတို့မြင်ပေါ့နော်ခင်ဗျတို့မြင်တော့မဟုတ်သေးဘူး service နဲ့ပတ်သက်ရင်တော့ service ဆိုနည်းနည်းလေးပဲသူတို့ပေးထားရတော့3 star ကိုကျော်တယ်3 star တဝက်လေးဖြစ်နေနောက်ပြီးတော့တန်ဖိုးဈေးနှုန်းကတော့သူတို့တန်တယ်လို့ပြောကြတယ်တော်တော်များများလဲသူတို့တန်တယ်လို့ပြောဆိုသူတို့နိုင်ငံတကာငွေကြေးနဲ့တွက်မယ်ဆိုလို့ရှင်တော့မြန်မာနိုင်ငံကဒီစားစရာတွေကတန်နေမှာပဲလေအဲ့တော့ဈေးနှုန်းကသူတို့4 star ပေးထားတယ်ကဲခင်ဗျတို့အမြင်လေးလည်းပြောမယ်ခင်ဗျတို့ကကြတော့ဒီလမ်းထဲကိုရောက်လာခင်ဗျတို့အစားအသောက်ပိုင်းနဲ့ပြောရရင်အရသာကတော့အရင်ကြီးလဲအဲ့လိုမျိုးဟာဖြစ်တာမျိုးရှင်ခင်ဗျ4 star လောက်ပဲပေးမယ်တော့ကောင်းတာတော့ကောင်းပါရဲ့ဒါပေမဲ့4 star လောက်ပဲပေးချင်တယ်နော်အဲပြီးလို့ရှိရင်အရသာရဲ့ဈေးနှုန်းလဲ4 star ပဲပေးချင်ပါတယ်သူကဈေးနှုန်းလဲ44ဖြစ်တိုင်းနော်တက်ရှင်းမှုပိုင်းကတော့တက်ရှင်းပါတယ်အဲအဲ့ဒါလဲ4 star ပဲပေးချင်တယ်444ပေါ့ဆိုတော့အားလုံးပြန်မြအောင်ခင်ဗျစားလာတာအများကြီးကိုအဲ့တော့444ပါရှင်ဒီအားလေစကူလန်ကလေခင်ဗျားတို့ဒီရန်ကုန်မှာဒါမြန်မာနိုင်ငံရဲ့လူတွေပဲကြိုက်ကြတာမဟုတ်ဘူးနိုင်ငံတကာမှာဆိုလို့ရှိရင်ဘလောက်တောင်နာမည်ကြီးလဲဆိုတော့လေNew York Times ထဲဟိုဗာလဲ36 hours in Yangon အဲ့ဒီထဲမှာဆိုလို့ရှိရင်ဒီစကူလန်အကြောင်းကိုရေးထားတယ်သူတို့တွေတိချာလေးအဲ့တော့စကူလန်ကလုံးဝကဘာမှအောင်ကြောင်းနေပြီဟောဆိုမြန်မာနိုင်ငံကိုလာလဲတော့မယ်ဆိုလို့ရှိရင်အဲ tourist attraction ပေါ့နော်ရန်ကုန်မှာဆိုလို့ရှိရင်ဒီနေရာကလုံးဝနာမည်ကြီးနေရာတစ်ခုပါပဲအဲ့တော့ခင်ဗျားတို့တွေဒါအကုန်လုံးကြိုက်ကြတဲ့နေရာမြန်မာနိုင်ငံကလူတွေလည်းကြိုက်တယ်နိုင်ငံတကာလူတွေလည်းကြိုက်ကြမယ်လို့ထင်ပါတယ်အခုတော့ရှိရဲ့မင်းကလေးလာရင်တော့တယောက်လည်းမလာရင်တော့ခိုင်ချိုးလို့မျိုးအဖော်ရင်းနဲ့လာနော်ကဲပါအားလုံးတတလို့ခိုင်ချိုးနောက်ရက်ဒီမှာပြန်ဆောင်ပါမယ်တတဒါတွေတက်ဆက်ထုတ်ပြီးပြန်တော့မယ်